Sirena ne boleh no, ada anggeng kata,
andre genga da shin sero khya yi di yi da ro mu ge de andre genga da bian shi u soa yu pha pi do ma eh chi myo me lo no de ya ga ro a thu kai yu kho sia ma lo ba au eh chi ya kho twa da kou ni ba mi chi ba eh da ya ma lo chi su shin le ri sia ro khya yi chong man sero khya yi di yi da ge de andre genga da အဲ့ဒါအန္တကိင်္ဂတာဘုရားတရားမှုပေါ့ဘုရားတရားတန်ခါယရဏမေကြီးသုံးပါပါနော်ယရဏမေကြီးသုံးပါပြီးအကုန်ကြီးစုတွေကိုချီကျူးပြီးတော့မှဖွဲ့ဆိုထားတဲ့ကာထာပါပဲအဲ့တော့ခင်ဗျားတို့ကြည့်တော့မှာအာဟုယာအာထာယာတကယ်အစစ်အမှန်တွေးပြီးတော့မှကြည့်မယ်ဆိုလို့ရှိရင်ဘုရားမှတပါအာဟုယာမရှိဘူးဘုရားမှတပါအာဟုယာမရှိဘူးတန်ခါမှတပါအာဟုယာမရှိဘူးတဲ့နော် ဒီစံပြတ်တူကေစရပေဘုံကြီးပဲလေးဘုံကြီးတွေမှလွမြောက်အောင်ဘုရားရှင်ကိုရမကြီးပွင့်ပေါ်တော်မူလာလို့တရားလွမြောက်ရလွမြောက်ရုံတရားတွေကြားရနာရတယ်နော်ဟုတ်ပါဘုရားအဲ့ဒါဆရာဘုရားရှင်ကိုရမကြီးရဲ့ဂုံကြီးစုတွေမဟုတ်လားဟုတ်ပါဘုရားအဲ့ဒါဘုရားရှင်ကိုရမကြီးဟောကြားမူဟောကြားတော်မူတဲ့အတွက်ကြောင့်ခန္ဓာ၅ပါးသစ္စာ၄ပါးဆက်တရားတော်တွေကြားရနာရတဲ့တရားဂုံကြီးကြီးတွေ ဒီတရားကိုတရားတော်ရဲ့ဂုံကြီးစုကြီးတွေရလဲအမတ္တမကြီးကြီးတယ်နော်ဟုတ်ပါဘုရားလောကီကြီးလဲဆိုလို့ရှိရင်ခင်ဗျားတို့ကြိုးလို့အနမနက်ကသံဃာတရားတို့ကစပြီးတော့မှပြုလုပ်လာခဲ့တဲ့အခုတော့ကံပေါင်းကျွေးဟောင်းနန္ဒတွေငရဲတိစ္ဆာအတူတကယ်ဆိုတဲ့ပဲလေးဘုံကြီးကိုရောက်စေနိုင်တဲ့အဝီစီးတရားရောက်စေနိုင်တဲ့ကံတွေခင်ဗျားတို့ကြိုးလို့ရအကျိုးမပေးသေးလို့ခင်ဗျားတို့ကြိုးလို့ဘုဒ္ဓဆင်
di dina de bene ari kan ya agung lu pya ga le si ara agung lu pya nai ne de tia gung ji ji ma ji hu la ari tia ro ri go le sin kan pi ro ma shin na me be yi pri nei ban pyu twa pi de naw ma di tia ro ri ma pyo pye ao le sin kan pi ro ma 229 ta taika bou di saung thain thain saung chao pi ro ma pe saung la ga ja de jin jan bwa mya a thau la ga de tan ga ro ri ye gung ji su ဒီတယ်ဒါကြောင့်မလို့ဘုရားရဇသကဝါဆုံးဘုံညာမုံရှိကြီးမှာဂုံကိုဟောတယ်ကျွန်တော်မူတော့ကျေးဇူးတော်ရောင်းတော်မှာဆံမြပြကြီးတွေမဲ့တပည့်တော်ဤတရဏကူဟောရာအာဒါယဘောရလဲအမေဝါကြီးတဲ့ဆိုပြတော်မှာပြီအညာကျေးဇူးတော်ဟောတော်မှာဆံမြပြကြီးမှာတပါတော်တရဏကူဟောရာအာဒါယဘောရလဲရောင်းရာမိဝါကြီးတဲ့ဆိုပြတော်မှာပြီအညာကျေးဇူးတော်ဟောတော်မှာဆံမြပြကြီးမှာတပါတော်တရဏကူဟောရာအာဒါယဘောရလဲရောင်းရာမိဝါကြ
ကိုယ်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 
najibi mirbi dai karna go go ya dai ya bo ya le le ya mi go ai de so bi da ma bi inya o chi au do garma dari ya tan garo ya na maji ma da ba do karna go go ya ada ya bo ya le le ya mi go ya bi na ti mi shi do wa khaya de no khaya ti ya tan ga ma da ba khane ro ju do ma go go ya mi shi bu de no ada loga ma ไข่ตันเปล่านี่จ้ะเนี่ยปิสิยงษาฤาตะตะมีฤาสุฤาเนื้อฤาสระตะเกเรอากูก็ราหมอหูเนาะอะเปลีบุงไม่จ๋าอากูก็ราก็တော့พญาเตยตางาเป็ดชื่อเด้เนาะครับถ้าอย่างมะโลพญาเผ็ดโลชิงอัตถ์ชื่อเด้ฮะครับเตยเผ็ดโตอเมียดีเด้เนาะตางาเผ็ดโตอะแค่วีเด้เนาะครับถ้าอย่างมะโลไอ้พญากงเตยกงตางาก็วีอยู่ก็อายุปิ๊บพี่တော့มาอะ ဆောဘယ်ကြီးကြီးသားခဲ့တဲ့အန္တရာယ်ကဒါကြီးတွေနာကြကြရအောင်နော်ဘုရားဘုရောစမင်္ဂလာလောကီတမှုဒုစာပြီလောကေကောဘုဒ္ဓံတရဏမာဂမသဗ္ဗတုခာပမုစရိလောကီကမရူပအရူပဒုသောလောကသုံးဓာဘုံတော်ရ၌ဘုရောစကြီးစုတော်ရင်ခေါ်တော်မှာရှင်အမြတ်ဖြာကြီးပြီးသားလျင်မင်္ဂလာအတုမြတ်ပညာလုံများလာသော
no drama amola yise midama bidiga namuro sadu dukkha tissa dukkha namuro tissa dukkha nirodha tissa dukkha nirodha magga tissa usato tissa liba tiya su tanu ro go tissa daba daba ne tissa nyan gadanya usato tumasi tumali li disalma tong chin ya ro phyin bhagwan bian sian bi mimi lo lo go ro dana li ye တရားမူညာပြန်ထိုးထွင်းကြည်နောက်မှာကောင်းစေတိကြီးတိမနာဘောဝတိတကဘုရားတရားနာလောကေကောလောကသုံးတပ်ပုံသုံးရနိုင်အလားဆုံးအလုံးဆုံးမိုးဆုံးများဆုံးထုတ်တကြည်တိဆုံးဖြစ်တော်မူပါတိတကဘုရားတရားနာသူမြတ်ပဲမြတ်တော်လုံးသူမြတ်ပဲမြတ်လုံးမြတ်လာတော်အနုဒရာမဟာမေလာဤစီပိတော်မူသောယေရှုတော်ရေဘောရမရှင်လည်းမြတ်ပြကြီးတို့ကိုယ်ဝါရာကိုယ်ဝါရာတို့ အာဂမယယွေယောက်ရေဘုရုစေအမြတ်မပြု၏တန်တာကျွန်တော်တဲ့သူလက်လီဝါတတ်တော်တို့သည်တဘာဒုက္ခတဘာဒုက္ခဟိသူမဲ့သည်ပဲလုံဆုံးတော်မူစေတသိန့်တို့မှာပမုံစရိပမုံစံတီကျုလို့တို့ပြောကြရလေကုန်သည်ဓမ္မောစမင်္ဂလောလကီကမိတို့စာပြီးတုဒ္ဒတော်ဓမ္မန္တရဏမာဂမတပ္ပမာဘာပမုံစရိ လောကီကမရူပအာရူပတုသောလောကသုံးခွင်ပေါ်တွင်၌သမောသံမလီတံပိုလီတံလိမ္မံပရိယတုသောစေဝသောတရားတော်ရေနမကြီးသည်သာလျှင်မင်္ဂလာတုမြတ်ပဲမြတ်လုံများလာတော်အနုဒရာမဟာမေလိုက်စေပြောင်းပါပတိတကံကာမိရောစာပြီးမြတ်ဒီတော်ရေနမရှေပရမတ္တဓမ္မသဘောတသက်များသာဖြစ်၍တိမ်မှုနည်းနည်းလာပါပတိတကံဒုဒတော်ဓမ္မဝဝတနာမြတ်မရှိမှကင်းကုန်သောပုဂ္ဂိုလ်တို့သည် ဒီချင်းချင်းကိုရုဇာယမုနောပြေခခဲလာပါဝိတိတကံတမန္တရဏံတုမြတ်ပြမြလုံးများလာတော့အနုဒရာမဟာမေလာဤစီပိတော်မူသောမေလိတံဘောလိတံနိဗ္ဗာန်ပရိယတုသောစေဝသောတရားတော်ယရဏမကြီးတို့ကိုယ်ဝါယောကိုယ်ဝါယောတို့အာဂမယယွေယောက်ရေကိုရုဇာမြတ်မပြု၏တတ္တကျွတ်တဲ့သူနဲ့လိမ္မာတတ္တဝါတို့သည်နဘာဘာမသဘာဘာပေ၏ကျွမဲ့ကပဲလုံဆုံးတော်မကောင်းမှုဒုစရိုက်တသိန့်တို့မှာ ပါမုံစရိပါမုံစံဒီကျွလို့တော်မြောက်ကြရလေကုန်သည်တန်ခိုးစမေလောလကီတကိမြောတရာဟောတိတန်ခိုးတရဏမာဂမအပ္ပဗယာပါမုံစရိလောကီကမရူပအရူပတုသောလောကသုံးဝင်ပုံလည်းနိုင်တန်ခိုးစမကထံလေးယောက်ပလထံလေးယောက်သောရှောသောဓမ္မဓာရိယာတန်ခိုးတော်ယရဏမကြီးသည်သာလျှင် မင်္ဂလာတို့မြတ်ပြမြလုံးများလာတော်အနုဒရာမဟာမေလာဤစီပိတော်မှာပတိတကံရာဂာဂတိတကိနေယရဏလုံးလံခံခံယူတော်တိမြင့်တဲ့ဝေယုံကြည်နေသောဩကပနာတရာမြတ်ဖြင့်ခြူရန်ဆက်ကတော်မုံမြတ်သောလူလူမျိုးကိုခံယူတုံးဆုံးခြင်းဟာထိုက်တန်စွာသောကျုပ်ပရိပါဘုံယေဇူးအထူးနှင့်ပြည့်စုံတော်မူသည့်ဟောဒီဖြစ်ပါပတိတကံတန်ခံတရဏံတို့မြတ်ပြမြလုံးများလာတော် အနုဒရာမဟာမေလာဤစီပိတော်မူသောမကထံလူယောက်ပလတံလျောက်ဝတ္တရှောသောပရမတ္တရိယာသံဃာတော်ယရမမြတ်ကြီးတို့ကိုယ်ဝါယာကိုယ်ဝါယာတို့အာဂမယယွေယောက်ရေကုရုဇာမြေမှာပြု၏တတ္တံကျွလတ္တတုလက်လီမှာတတ္တဝါတို့သည်တဝဗျာတဝဗျီဟိကျောက်ဝဲကပဲလုံဆုံးသောပရိဒဏ်ယမံအန္တရတသိန်းတို့မှာဗမုံစရိပမုံစံဒီကျွလုတော်မြောက်ကြရလေကုန်သည်။ ဘုဒ္ဓဝါမင်္ဂလောလကိဒီဝိနာမေပိတရောဘုဒ္ဓံတရဏမာဂမသဗ္ဗဒုက္ခပမုစရိလောကီကမရူပအရူပဒုက္ခလောကသုံးဝင်ပေါ်တွင်၌ဘုဒ္ဓဝါကြီးစွာရောဂါရမရှိတာမြတ်ပြည့်ကြည်သည်တာလျင်မင်္ဂလောတုမြတ်ပြည့်မြတ်လုံးများလာတော်အနုဒရာမဟာမေလိုက်စေပိတော်မှာပတိတကံဒီဝအိနာဗိမုံတရောနတ်ပေါင်းတရားပေါင်းပြမာပေါင်းတို့ကို ကောင်းစွာနိုင်နေအစိုးရရင်ကုန်နေပြည့်စုံတော်မူပါသည်တကားဘုဒ္ဓံတရဏံတို့မြတ်ပဲမြတ်လုံးများလာတော့အနုဒရာမဟာမေလိုက်စေပြတော်မူသောကျေးဇူးတော်ရေခေါ်ရမချင်မြတ်ပြည့်သည့်သောကိုယ်ဝါယာကိုယ်ဝါယာတို့အာဂမယယွေယောက်ရေကိုရုစရာမြေမှာပြု၏တတ္တာကျွတ်တဲ့သူနဲ့လူမြတ်တော်တော်သည်တဘာဒုက္ခတဘာဒုက္ခဟိကျွမ်းမဲ့ကပဲလုံဆုံးတော်မူစေတသိန့်တို့မှာဗမုံစရိဗမုံစံဒီကျွလို့တော်မြောက်ကြရလေကုန်သည်။
Temu wa mengelong kita bapa bau nata kong.
daru korara bom doa diula. Cukup doa mohon menene mohon doa. Hello. Iba benar dia kalau mandi dengan kogere dia biar saya, eh? Mandi dengan kogere dia apa dia ni le? Siapa ulah kogere dia, no? Siapa ulah kogere dia? Kalau siapa ulah punya suap dia, di iba benar beri dengan imusi ya kau, hari ini video mah hobi dale. โซโลชั่นมณียาပြောแกเนาะครับอะดวายะ6บาอิสัตติกายรณะหลุขอได้สวายะ6บาเนาะครับอะไอ้ดวายะ6บาကိုစစ်တန်းထိုးပြီးတော့မှအဲ့ဒါဆက်ခုသောတာခန္ဓာစီဝါကာယမနာဟဲ့အဲ့ဒါစစ်တန်းထိုးပြီးတော့မှဆက်ခုမျက်စိကြီးဝမြဲသလားမမြဲဘူးလားလဲအဲ့ဒါလို့စစ်တန်းထိုးပြီးတော့မှရာဟုလာကိုသင်္နှံပြေးလိုက်တယ်เนาะครับ นอกตะคาอายุราเยรณะ6บาဆိုတဲ့อายุ6บาပေါ့ဗျာเนาะครับအဲယူပါဦးလက်တော့ခန္ဓာရတော့ခတ်တော့ဓမ္မယူစေအာဟုဆောင်ပါကိုလည်းပဲအာယုတပါးတပါးစီပါအဲ့ဒါမြင်းသလားမမြင်းဘူးတဲ့အဲ့လိုစစ်တန်းထိုးပြီးတော့မှရာဟုလာကိုသင်္နှံပြေးလိုက်တယ်เนาะครับရာဟုလာအဲ့တရားတွေအားထုတ်တယ်เนาะครับနောက်တစ်ခါဘုံရှင်6ပါတဲ့စေကုဉ္ဇဉ်သောတာဝဉ္ဇဉ်စာကြီးတဲ့ဝဉ္ဇဉ်6ပါတရားဒါတကုတ်စီတရုတ်စီဟော
ตัวนั้นก็พัฒนาชาวบ้านเสกุตัมปัตตาตัวนั้นตัมปัตตาขันธ์ตัมปัตตาสิวตัมปัตตาขันธ์ตัมปัตตามโนตัมปัตตาหมดเลยเนาะพัฒนาชาวบ้านไอ้พัฒนาชาวบ้านก็ทั้งหลายว่าสิมานิสาละอนิสาละแล้วดุขะละดุขะละดิโลสิตันโทปิรมะเป็นนางปุริไลเดชยังแลอะไรเปียงอารมณ์เปียงนี่เนาะครับเออพัฒนาชาวบ้านดีได้วุฒินาชาวบ้านตะดุโหเปียงนี่เนาะครับอีบัดเนี่ยตะดะเนี่ยขันธ์ ปัญญาชาวบ้านตะดุโหกันเด้เนาะครับอีบัดปัญญาตะดะปัญญาขันธ์ตะดะปรวาปัญญาธรรมะปัญญาโหเด้เนาะครับปัญญาชาวบ้านตะดุโหมีเนาะตะกาบาฮู้เลยซะเลยชิยสีรณะ 6 อริตนาอเมรละมะเมยฮูละบ่เนาะเอตโลสิตันทุบุดอดาลุบไปไล่เปลี่ยนเดชิยาฮูละเปลี่ยนพี่รอมาไอ้ตนาชาวบ้าเปลี่ยนพี่รออาทุบเปลี่ยนเดเนาะครับแล้วตะกาเปเตยอาทุแล้วตะกาลาก็ดัจจบาเดดัจจบาตะกาฮ้อไล่เปลี่ยนเดเนาะดัจจบาสิตันทุบพี่รอมาดัจจบาสระบาดิแลสอบัตุยาโพดีโซวายออากาตวิญญาณาดิจบาเนาะอะล่ะปฏิฏะอเมรละมะเมยฮูละอโพดะอเมรละมะเมยฮูละบ่เปียเนาะ อะไรตะตุ้ยตะตุ้ยสีฮ้อเนาะซุอคาจะละบาฮ้อเลยส่วนขันธ์5บาฮ้อเลยนะอยู่เป็ดขันธ์5เมยตะละมะเมยฮูละวุรณะขันธ์5เมยตะละมะเมยฮูละอะไรติญญะขันธ์5ติงหะขันธ์5วิญญาณขันธ์5เมยตะละมะเมยฮูละบ่เนาะเอตะโลตะตุ้ยติตะตุ้ยสีฮ้อพี่รอมาตัวละชินยาฮูละเปลี่ยนพี่รออายขันธ์5บาเปลี่ยนพี่รออาทุบเปลี่ยนเลยเนาะเอตะโลเป็นนังไปไล่ตาอะอาชีกันบ่เนี่ยเนาะวุฒิปริปาสริยะญาณยะ เนี่ยดีอาชีกันปี้เนาะอุปัตตนาญาณยิ่งเนี่ยลาบียิ่งเจ็ดลาได้ขาจะတော့กันนี่ชินยาอุลาก็งาอรัตตมะตะเปียออกมาปู่ส่งมาเว้ยโหลชินามีมาชีชินยาอุลาวุฒิปริปาสิยะญาณยิ่งเจ็ดนี่บีอะแล้วทีนี้ออกมาชินยาอุลาก็อรัตตมะผู้ยอกมาปู่ส่งมาเว้ยโซวี้တော့มาซ้อนแหวนเปลี่ยนลาได้ขาจะတော့ยาอุลา นิติตันอยู่เกะโซวี้တော့มาซีรงจ้องหนออันนี้พี่တော့มาอันโดนโดเรโกตั้วตั้วจะเด้เนาะครับเอ้อชินอมะเบยอาชีอ่ะนอกก็ชินยาอุละก็นอกก็เอ๊ะไล่ตั้วดาตรุนอกก็บรูรีบาแล้วဆိုလို့ရှိရင်납ดีบาเด้납ดีอ่ะตี้เลยล่ะเนาะทีนี้ชินยาอุละโกเมษวาพะอะระตะโพยอกปู่ส่งเลยมั้ยโดเตียนายอกโดเลยไล่จ่ามั้ยဆိုပြီးတော့နောက်ก็납ดีเมียอีไล่ตั้วจะเด้เนาะ อันโดนโดเรยอกอันโดนโดเรยอกเอ้อดาเมษวาพะติปินตะเมยมาไถหลูเดอมูยาปะเดคาจะรอชินยาหุลากะตุปะกงหมอตีนละเดนิติไดนี่ผิดอ่ะมิรอเคลนไปไล่เดเนาะครับนิติไดนี่ผิดเคลนไล่เดคาจะนิติไดนี่ผิดเคลนไปเลยเดชินมะเบยไถ
ပါမှာအပြစ်6ပါးပြစ်ရှိမှာလူမြောက်တဲ့နေရာကနေရှင်ရောက်လာတဲ့ထိုင်နာပေါ့ဗျာနော်အဲ့ဒါဝေလုံးတဲ့နေရာနီးလုံးတဲ့နေရာလင်ညာကြတဲ့နေရာဒါတဲ့ကြတဲ့နေရာနောက်တဲ့ကြတဲ့နေရာအထိုင်ရောက်တယ်ဗျာနော်အဲ့ဒါရှင်ရောက်လာတဲ့တင့်တယ်လျော့ပါတဲ့ရက်ကထိုင်ပြီးတော့နေတဲ့ခါမှာရှင်နာမြတ်ဘုရားကြီးကအဲ့ဒါတွားရ6ပါးမှာစေကုတော်ရမှာပြည့်ခန္ဓာ 5 ကာယဒွါရမှာဖြစ်တဲ့ခန္ဓာ၅ပါးမနောဒွါရမှာဖြစ်တဲ့ခန္ဓာ၅ပါးအိခန္ဓာ၅ပါးတွေကိုတပါးစီတပါးစီတန်ထုံးပြီးတော့မှရှင်တော်ဘုရားကြီးရှင်ရောက်လာဖို့ဒီတိုင်းစစ်တမ်းတုတ်တခုမှကြံမေးပါဗျာနော်အမေးဖြေလောက်သွားအဲ့ဒါဘယ်လိုမေးရတယ်လဲဘုရားလဲဆိုလို့ရှိရင်တော့ပါဠိမှာရောက်လာပြန်စီတာအတ္တတိနောဟိတံပန္တိ ဒါဆက်ခုမေးလိုက်ပြည့်ဆက်ဒီဆက်ခုဒွါရမှာဖြစ်တဲ့ခန္ဓာ၅ပါးဆက်ခုကိုရင်စနေစစ်တမ်းထုတ်လိုက်တယ်နော်မှန်ပါဗျာစစ်တမ်းထုတ်ပြီးတဲ့ခါကျတော့တခါဆက်ခုနဲ့ဆံညာအာယုံကယူပါရောဘောလားယူပါရောပါဗျာယူပါရောတခါဆက်မေးပြန်နော်မှန်ပါဒံကိမတိယဟုလားရူပနိစ္စဝအနိစ္စဝါတိအနိစ္စဘန္တိဒါရှင်တော်မြတ်ကြီးမကရပါကနဲ့ဟောတော်မူတိုင်ကြားတာပေါ့ဗျာနော်အဲကြားတာပေါ့အဲ့ဒါ ရူပနိစ္စဝအနိစ္စဝါတိအနိစ္စဘန္တိယမနနိစ္စယမနနိစ္စံဒုက္ခဝိရိဏမတမကန္နနုဒါတမတုမတိတုံဣဒံမမအိတော်မတုဣတော်မေအတ္တာတိနောဣဒံဘန္တိအဲ့ဒါယူပါယုံမေးပြီတခါဆက်ခုဝိညာဉ်တခါမေးပြန်တယ်နော်တံဒီမတိယဟုလားဆက်ခုဝိညာဉ်လုံးနိစ္စံဝအနိစ္စံဝါတိအနိစ္စံဘန္တိယမနနိစ္စံဒုက္ခဝတံဒုက္ခဝါတိဒုက္ခဘန္တိယမနနိစ္စံဒုက္ခဝိရိဏမတမ ကန္နလူတံသမ္မုပ္ပတိတုံဣဒံမမအိတော်မေဣတော်မေအတ္တာတိနောဣဒံဘန္တိသေကုဉ္ဇဉ်မေးပြီးတဲ့တခါသုတ္တမတ္တသတ်မေးပြန်တယ်နော်တံကိမနိယာဟုလားသေကုဉ္ဇံဘတ္တောနိသောအနိသောဝါတိအနိသောဂန္တိယမနနိသံဒုက္ခတံဒုက္ခဝါတိဒုက္ခံဘန္တိယမနနိသံဒုက္ခဝိရိဏမတံဘံကန္နလူတံသမ္မုပ္ပတိတုံဣဒံမမအိတော်မေဣတော်မေအတ္တာတိနောဣဒံဘန္တိ သုခသမတ္တပြီးတဲ့နောက်မှာသုခသမတ္တဟောကြောင်းကြောင်းဖြစ်ပေါ်တဲ့နံခန္ဓာ၄ပါးပေါ့ဗျာနော်အဲ့ဒါထပ်မေးပြန်တယ်တံဒီမတိယာဟုလားယမိတံသုခသမတ္တပစ္စယဥပ္ပဇ္ဇတိဝေရဏံတညာကတံငါရကတံဝိညာဏကတံတမိနိစ္ဆံဝအနိစ္ဆံဝါတိအစံပန္တိယမနိစ္ဆံဒုက္ခဝနံဒုက္ခဝါတိဒုက္ခံပန္တိယမနိစ္ဆံဒုက္ခဝိရိဏမတံဘံကန္နလူတံသမ္မနုပါတိတုံ ဣဒံမမအိတော်မေတ္တဣတော်မေအတ္တာတိနောဣဒံပန္တိဒါဆက်ခုဓဝရမှာဖြစ်တဲ့ခန္ဓာ၅ပါးပုံမှာပါပြီနော်အဲ့ဒါအဲ့ဒီတိုင်းပဲခါရမေးလိုက်တာတောတဒ္ဒဝရတောတံနိစ္ဆဝအနိစ္ဆဝါတိအနိစ္ဆံပန္တိပေါ့ဗျာနော်ဟောတောတံပတ္တံအပဝိညာဏတောတံတောရဝိရဏတညာဝိညာဉ်ပေါ့ဗျာအဲ့ဒါဝိရဏတညာသင်္ခါရဝိညာဉ်အဲ့ဒါတောတဒ္ဒဝရနဲ့ဆံညာခန္ဓာ၅ပါးဒီတိုင်းမေးသွားတာပဲနော် ဒေါတာဒေါရပြီးတော့ခန္ဓာဒေါရနဲ့ဆံညာခန္ဓာ၅ပါးဇေဝဒေါရနဲ့ဆံညာခန္ဓာ၅ပါးကာယဒေါရနဲ့ဆံညာခန္ဓာ၅ပါးမနောဒေါရနဲ့ဆံညာခန္ဓာ၅ပါးလည်းဒီတိုက်မိတာနော်ဒါတံခိမတိယဟုလားမနောနိသောဝအနိသောဝါဒီအနိသောဗန္တိယမနနိသံဒုက္ခဝနဒုက္ခဝတိဒုက္ခမနိယမနနိသံဒုက္ခဝိနမတမံကာလလူတံသမ္မနုပါတိတုံဣတ္တမမအိတော်မတိအိတော်မိအတ္တာတိနောဣတ္တမနိမနောပြီးတော့ဓမ္မပေါ့ဗျာနော်အ
no dua ada kuba macam mu, aku wilayah macam mu, no, wilayah macam mu, aku orang sini ada itu kuba macam aku sedang tahu semua, ada itu dua orang coba milai lu, dua orang coba ni dekat mana bar, kau le kau yo siapa juga le, abu kau kan yang nak lebih dua ya, no, ada, kami tu judul lewe. Menyang punyang di bancan dan menjiwa jalan-jalan ini ada apa apa, no? Ada apa apa, dalam untuk judul sebabnya ini bimbir ada, nimbir ada, dan menirah sebut orang bidwa, no? Ini todak orang khoja sebabnya, no? Alah, sejaya makanan apa? Adam ini kadayu jamu ga.
da onye na mi muka da yo mo kuri la la lo jam pan di we ti hu ra na lo onye onye ne khana adami mu da da yo mi ดุขะวิรณะดุขะวิรณะตะคุกุโบโรละบ่เนาะ
hari kau ni je, kau ni je, tu kau ni, nama kau ni je, nama kau ni, tu kau ni, nah, ada, wujudnya makanan ni dua, sih dua itu bola, ada apa bola? Hari bola ni wujudnya nakal ni guru anak orang sih ni ni nala, masih ada, ada jalan itu, di dalam je, je dulu, di dalam je, dalam je, dalam loh, matare, ada, dengan apa mula ula? Ayat ini anu ya, ayat nara masih ni ni kala. Nah, nego matu, cakap tadi saya mah bola aja, no? Ayat itu jadi dia tu yang ni, atau ayam biru rumah, ada, ada ayat ni kita desi di, eh, si bola, ada, muli desi di bola, cikin desi di bola, ada si renawa tu sobi lagi dah, na, tu jenis desi di bola, malu jenis desi di, muli desi di bola, ada, kamu kamu ni bola, si renawa tu sobi lagi, si renawa tu sobi jadi, no? Si renawa tu sobi lagi dah. Ayat tangguh ayam biru rumah, ada kaya kamu di si bola, di tangli ayam biru rumah, ada doa biru rumah, nak nak orang masuk biru rumah, kaya kamu di si bola, no, ada ayam biru rumah, ada si kamu di biasa kamu di si bola, mana kamu di si bola, si sobi lagi dah, long sobi lagi dah, ada sirna ayat lece, ada sirna, no, ayat sirna kalau ni korang nara masih ni nak hela, kamu dah sama agan biru bola jalan, no. Naji ale aganu eh, no? Naji le kai dah met, rapsi se, pisa to da, naji ne pisa tanet day sanai dah, no? Rap, pisa day day lu me out, no? Pisa pisa biro me biat wajar dah, betul ah. Beriman jangan ni ready amu mau, no? Naji ale me pisa biat biat biat, amal pisa biat biat biat, rap pisa guru saya biro me day sanai dah papa, no? Naji pisa dekai ne, ambil pisa dekai ne, day sanai dekai jalo. Ada dan mudah sesi di bola dah, no? Bola dah. Ada nampak ni kalau kanangawa di bola ni dah mula. Bola. Bola. Adik kanangawa dia. Tisa ni macam mana solusi ya? Tunggu dia sa, tunggu dia tisa udah jauh yang bola ni dah. Kamat dana, ada buat dana, kamat buat dana, wibu dana, ada dana tunggu apa ya, no? Ada tunggu tisa ni macam mana solusi? Ada dana loba, tunggu dia tisa udah jauh yang si bola ni dah, no? Tetapi pada saat itu begini jadi masalahnya, visa tanah ubaran dengan kan sudah dah jauh dia ngapa pun, no? Jauh dia ngapa, hari jauh dia ngapa jauh, boni dah, no? Di sini begini jadi masalahnya, no? Ada nasi, ada muka dayung, no? Itu agak, ada mana di kalar, air liba, no? Ada air liba, nasi ada dayung lah. Tada yang ya agak dah ya, ada agak jauh boleh no, mana di kala enam boleh no, ada naik nubah jang bola dah no, jangan naik nubah betul jang bawa jang, ada tada bawa jang bola hole lah, jangan lewe naik dua no, ada tu buat di sini ni belum solusi no, di sini ni belum ye, ada kau nak buat nak buat nak sura tiga juga de, ada hari lupa tengah tu buat di sana enam dia hari boleh no. Tapi saat buat ini memang wujud alam nanti awe, no? Tenaga level nanti awe, ubara alam nanti awe, no? Dikara alam nanti awe, kama buat alam nanti awe, no? Dan nanti awe, di kan nanti awe itu, beri saat buat jauh dia nanti ni jauh si bola jarak, no? Ayah mulu jauh jauh elu jila biar level jauh alam buku berdua mahu, no? Jauh itu cara matu itu kena ngawa buku berdua hoi lah. Oh, ada hari bahu dia diari ko, bahu dia dah miam aku ya, no? Ada bahu dia diari ko, buku tu ada bahu dia diari ko, kami tu juga buku tu dua ni ne, ngah ni ne, dua ni ne, elu mien ni re dua jauh, nama ramah masuk nama dua nama sih ni jalan, no? Ada dah yang mulu hari, ada jalan kita kena ngawa, ada lembir dan lini ama, no? Tapi lija ama ada lila so jaya makan, jadi ama kena ngawa. Ada niun lelayu. Sidi, we
muga pinya si dedei pinya kana dami mu tadayomo iso biu bien lo gai sao yue muga sirna si dedei tingkare kana ကျူလာလာလောက်ကြံဖန်ပြီးတော့သိတယ်မနှောညာအရေအဝတ္တုမှာမိဖြစ်တာနော်အရေအဝတ္တုကမိရအဲ့တော့ကြားမှာခန္ဓာ၅ပါးနာနဲ့ကာမလည်းပဲအဲ့ဒါနံသိရမှာခန္ဓာ၅ပါးနော်အဲ့ဒါအဲ့ကိုနံသိနဲ့တပြိုင်နဲ့ဒီနံကအဲ့ဒါပန်းနာဒီနံကဘာပန်းပေါ်ရနော်ဒီနံကဘာဘုတ်ပေါ်ရနော်အစကြီးတဲ့အဲ့ဒါဘုရားပြန်ပုတ်တယ်နံဒီကိုအဲ့ဒါအတုမသိကြဘူးလားသိပါရဲ့ဟဲ့လို့သိကြတယ်အဲ့ဒါဆို
Jadi, kalau demam, kalau babi, kalau nyamuk, kalau biaya demam ni, kan? Ayam kalau
Asyik solusinya na yang dia makan nang awak itu, you know? Ada ni lagi so yang dia makan nang awak. Asyik nang awak. Asyik hu huru lala. Di yang kali we di muka. ชื่อชื่อโลตีเดวิญญาณเนี่ยขันธ์อ่ะนะลงเองเนี่ยมาเมียรังชื่อเนี่ยล่ะใช่ครับเมียรังชื่อน่ะไข่ตําบ่ล่ะเนาะชื่อโลชื่อโลตีไล่เปลี่ยนไล่นอกโลตีไล่เปลี่ยนไล่กลางโลตีไล่เปลี่ยนไล่เมียโลตีไล่เปลี่ยนไล่เออดูโลตีไล่เปลี่ยนไล่อภิโลตีไล่เปลี่ยนไล่เมโลตีไล่เปลี่ยนไล่เนาะไอ้โลตีปิติเปลี่ยนตีเปลี่ยนตีเปลี่ยนเมียรังตีเปลี่ยนนี่ล่ะเนาะดาตีเปลี่ยนแต่ว่าแม้ในขณะที่อาสุราเว้ยแต่ว่าไม่เปลี
ဒီတော့ဘာဟုတ်လဲမမြဲတဲ့နေစာသာဟုတ်တယ်ဆေးတဲ့ဒုက္ခသာဟုတ်တယ်အဆိုးမရတဲ့လူမလိုက်တဲ့အနတ္တတရားသာဟုတ်တယ်
ตุกะติสาเสียเดียยิดามันเนอะลุชิมะบ่ล่ะอะลุชิแล้วลุชิเอราชินะเมไปเยอะลุรอจำรอหูล่ะจำรอได้อะนอกดาตะกาเปลี่ยนมือมาซูมือมาตึ้งจ๋าไล่ซวยเนาะอะไรเปลี่ยนติอ่ะมาขันนางาบาอะชีขันนางาบาอะชีหูติมูบาตะโนวนเยญญานะขันนา ဘုရားဝိရဏစေတသိက်ဝိရဏခန္ဓာအရှိဟုမတမှုကပညာစေတသိက်ပညာခန္ဓာအရှိဟုသိစွာပြုပြန် ဆောင်ရွက်မှုကသိရနာစေတသိက်သင်္ခါရခန္ဓာနှလုံးသွေးကအရိယဝုဒ္ဓယောဥပ္ပခန္ဓာတိယမခန္ဓာ၅ပါးအရှိခန္ဓာ၅ပါးဒုဏ္ဏတရားသည်နိစ္စမြင့်ရှိ ဤရန်ໄຂမြေတော်မဟုတ်ကုန်မဟုတ်တတ္တဝမဟုတ်သက်မဟုတ်ဣတ္တတနိစ္စီဝါနိစ္စဒုက္ခနတ္တဒုက္ခသစ္စာဣတ္တတနိစ္စမြင့်ရှိဤရန်ໄຂမြေတော်တတ္တဝမျိုးမဟုတ်တဲ့ ပြာမခန္ဓာ၅ပါးမိစီဝါမိစ္ဆာမြင့်ရှိတိရခိုင်မြေတော်အတမျိုးမဟုတ်တဲ့ပြာမခန္ဓာ၅ပါးနိစ္စအမြဲတဲ့ခန္ဓာ၅ပါးဒုက္ခအမြဲတဲ့ခန္ဓာ၅ပါး ဒီမို့လားပြီပြီဒီစားလေးပါကျွန်တော်တို့အပယ်ကြအောင်မလားဒါလေလက်ခမောင်းခါကြပြီတော့သူအပယ်လွတ်ဖို့လို့ဆိုပြီးတော့မှာဆိုရဲဒါအပယ်ကြလွတ်သွားလွတ်သွားရင်တရားသိဖို့ရှိတော့တာပဲနော်အဲဒါအိမီနာဓမ္မတော်နာဘုရားရှင်ကဤသို့ဟောပြတော့တရားတော်ကိုနာဂမမေယံဓမ္မတော်နာကုသနာစေရနာကြောင့်နာပိတာပုဂ္ဂိုလ်ရောကောင်းသောဒီအတ္တဒိဋ္ဌိမြတ်ကြ